ကိုစိတ်နှပြကျမ်းမာချမ်းသာတော်မူကြပါစေခင်ဗျာ ဒီနေ့ကြာသာပတိနေ့ညချမ်းမာခဏရသားမီးအလုံးတို့အတွက်တကယ်ကိုလိုအပ်တဲ့တကယ်ကိုအကျိုးရှိတဲ့ရရရာလက်ဆောင်လေးဒီနေ့ညလည်းထူးထူးခြားခြားပါခြင်းပါလေဗျဒီရရရာလက်ဆောင်ဟာကျွန်တော်ကိုယ်တိုင်နဲ့သုံးမှုတယ်အစွမ်းထူးထူးခြားခြားထက်တယ်ကျွန်တော်ဘေးရင်မေးတဲ့ပိသက်တွေတော်တော်များများနဲ့သုံးမှုတယ်အလုံးထူးထူးခြားခြားအစွမ်းထက်တယ်အလွန်ထူးခြားအစွမ်းထက်တယ်အလွန်လဲအကျိုးပေးတယ်နောက်ပြီးတော့အာကုသိုလ်လည်းမဟုတ်ပါဘူးကုသိုလ်ဖြစ်တဲ့ရည်ရနောက်ဦးနှစ်ဘက်အလွန်အကျိုးရှိတဲ့ကုသိုလ်ရည်ရပေါ့နော်အဲ့တော့ကျွန်တော်မိတ်ဆွေရင်းနေနေဆိုနောက်နောက်ပြန်ပြန်ပြောလို့ရှိတယ်ပြဿနာနည်းလာချင်ရင်အမွှေးစင်ရည်ရလုံးလိုက်ရမလားဆိုရင်ရင်းနေတဲ့သူတွေဆိုရင်သိတယ်ဩအဲ့ဒါဆိုရင်အဲ့ရည်ရခိုင်းတော့အဲ့ရည်လုံးတော့မှာပဲပေါ့နော်ကျွန်တော်ကအမွှေးစင်ရည်ရလို့အမီတညာကမောတက်ထားလိုက်တယ်ပေါ့နော်ကဲအဲ့တော့ဒီနေ့ညရည်ရလက်ဆောင်ပေးမှာကတော့အမွေစိန်ရရဖြစ်ပါတယ်ကျွန်တော်တို့လူအဖွဲ့အစည်းမှာအမွေကောင်ဆိုတာအမွေစိန်ဆိုတာပေါ်တတ်တယ်ဥပမာဆိုပါစို့ဝလန်းတပင်အခမ်းအနားတစ်ခုလုပ်ဖို့လို့ကောမဒီတွေပါလေဖွဲ့ပြီးဆိုတော့အမွေတကောင်ပါလာပြီအားဘယ်သူမှမပါအဲ့ဒါဘယ်သူကဘယ်လိုဖြစ်တဲ့ဆိုလိုချင်တာကအပြက်သဘောတွေအများကြီးတွေးတယ်ပြက်တဲ့စကားတွေပြောတယ်အချင်းချင်းကြားမှာတွေးခွဲတယ်ဗုဒ္ဓဘာသာအနေနဲ့နော်ဖျားရှင်ရဲ့နော်အနေနဲ့ပြောနေတာတန်ခါသိမ်းခွဲတဲ့ပြဿနာလိုမျိုးပဲတန်ခါသိမ်းခွဲပြဿနာလိုမျိုးပဲအဲ့ဒါကိုယ်ပြဿနာရှာတာအသိအဖွဲ့တွေကိုဒုက္ခပေးတာအဲ့လိုမှွေတာပေါ့နော်တိတ်မှွေတာပဲပေါ့အဲ့ဒါမျိုးအဲ့လိုလူမျိုးပေါပေါက်လာရင်လုံးတဲ့ရည်ရပါတခါတလေကြာရင်ကိုယ်ပါကိုအေးစင်းနေတော့လိုက်မှွေတာအာတိုင်ပစ္စာတိုင်သားတွေတိုင်တာမျိုးလို့အဲ့ဒါမျိုးတွေအားရှိရင်လိုက်လုံးတဲ့အဲ့ပုံကူမျိုးတွေတခါထူးဆန်းဆန်းတွေ့ရတယ်ဥပမာဆိုပါဆိုကိုကကောင်းကောင်းဝယ်လုံးတာကိုတပုတ်လင်းလင်းလိုက်ပြောတာလို့အာမဟုတ်တဲ့မဟုတ်တဲ့တဲ့င်းတွေနဲ့တင်းဖြန့်ကြည်တာတို့အင်တာနက်ခုဆိုအင်တာနက်ပေါ်မှာမဟုတ်တဲ့တဲ့င်းတွေရေးတာတို့အဲအဲ့ဒါမျိုးတွေပေါ့နော်အဲအမွှေးစိန်တွေပဲဘာမှလည်းဟုတ်တာမဟုတ်ဘူးနိုင်ငံရေးမှလည်းရှိရယ်စီးပွားရေးမှလည်းရှိရယ်နောက်ကျွန်တော်တို့လူအဖွဲ့အစည်းမှလည်းရှိရယ်တခါတည်းကမိသားစုထဲမှာကိုရှိရယ်တချို့မိသားစုယုံဆောင်မယုံနိုင်အောင်အမွှေးစိန်အော်မိဘဆိုတဲ့အာမနာဦးပြဿနာရှာပလိုက်တာပဲညီကောင်မောင်တို့ကလည်းပြဿနာရှာပလိုက်တာပဲအဲ့ဒါအိမ်တွင်းအမွှေးစိန်ပေါ့နော်ဒီကောင်ဆိုရင်လူတွေအားလုံးဂျိုးကြီးကြည့်နေရတယ်ဆိုကြည့်ကုန်နေရတာဒီကောင်ဘာမွေတော့မှန်းမသိဘူးဘာပြဿနာရှာတော့မှန်းမသိဘူးပေါ့နော်ဒါကကြုံခဲတယ်ဒါပေမဲ့ကြုံလေးကြုံတာရှိတယ်ကြုံခဲတယ်တချို့ဆိုရင်ကျွန်တော်စီမှာမြေပေါက်ကြီးငယ်ကြပြီအဲ့ဒါမျိုးအိမ်မှာပြဿနာမွေးနေတာပေါ့နော်အာဒီကောင်တော်တော်မွေးတဲ့ကောင်ဘလို့ပဲပေါ့နော်အဲ့အဲ့ဒါမျိုးဥမာဆိုပါစို့ပေါ့ဗျာပွဲတော်လေးဖြစ်တဲ့ပွဲသေးထဲမှာမူဗီတယောက်ဓာတ်နဲ့ထိုးလာခဲ့လို့အဲ့ကောင်မွေးပြန်ပြီရဲစခန်းမှာအဲ့ဒါဟိုဘက်ကိုကြေးအောင်တောင်းမှန်အောင်ပဲတငယ်ချင်းချင်းလှုပ်လာတာဘာမှလည်းဟုတ်တာမဟုတ်ဘူးပေါ့နော်အဲ့အဲ့အဲ့ဒါနဲ့ပြီးတော့လည်းမဟုတ်ဘူးအဲ့သူများဆိုင်ကယူပောင်ပလိုက်ပြန်ပြီလေအမွေစိန်အဲ့ကောင်ဘယ်လိုရွေးပြောင်းမဲအဲ့ဒါမျိုးတချို့လဲတားစုနော်တားစုမိခင်တတိတိဆိုပါတချို့ဆိုအမေနေအာသူသားအဲ့လိုမျိုးအမွေစိန်ဒါပေမဲ့တားဆိုတော့ချစ်ရှာတယ်ဒုက္ခခံတယ်အဲ့ဒါတားလိမ်မောင်ရေရလာတောင်းတော့လို့ဘာလို့ဆိုကျွန်တော်အမွေစိန်ရေရပေးလေရှိတခါလေအသင်းဖွဲ့မှာအဲ့အသင်းဖွဲ့ပြည့်ရပြည့်ကြောင်ပတ်ပြီးမွေးနေတာအာမွေးနေတာအဲ့ဒါမျိုးပေါ့နော်အဲ့ဒါမျိုးအမွေစိန်ပေါ့တခါကြီးဆိုရင်ဟိုတင်တန်းကြောင်းတွေမှာလို့တင်တန်းကိစ္စတွေမှာလို့ပေါ့နော်အုပ်လူအစုအဝေးနဲ့ပတ်သက်လာတဲ့အခါမှာလိုက်မှွေတဲ့သူတွေပေါ့အဲ့ဒါပြဿနာရှာတဲ့အမွေစိန်ပေါ့နော်အဲ့လိုမှွေတဲ့သူပေါ်လာပြီဆိုရင်လောက်ရလေကြရတယ်။အဲ့မှာအတွင်းအမွေစိန်နဲ့အပြင်အမွေစိန်နဲ့နှစ်ဦးရှိတယ်နှစ်မျိုးရှိတယ်နှစ်မျိုးနှစ်စားရှိတယ်အတွင်းအမွေစိန်ဆိုတော့မိသားစုအတွင်းဒါမှမဟုတ်လည်းဥမာဂောဘကအဖွဲ့အတွင်းဒါမှမဟုတ်လည်းရက်ွက်ကောမဒီအတွင်းအဲ့လိုအတွင်းထဲမှာကိုသူ့လည်းမထားလို့လည်းမရဘူးထားတယ်ထုတ်ပြလို့လည်းမရဘူးရှိတယ်။ဒါပေမဲ့ကောင်းရကောင်းချောင်းရောက်လာဆိုမရဘူးမှွေနေရဒုက္ခပေးနေတာပေါ့နော်။အဲ့ဒါအတွင်းမွေစိန်အပြင်မွေစိန်ဆိုကြပြန်ပက်သူကတမင်တကာကိုအကွက်ချကြစီမံပြီးလိုက်ပြန်ပြီးမှွေတာအဲ့လိုမျိုးတွေကတိတ်အရက်အကြောက်လည်းတိတ်မရှိကြဘူး။အဲမျက်နှာပြောင်တိုက်ပြီးတော့ပဲဟုတ်တယ်လေအဲ့ဒါဘလို့ပေါ့နော်။တခါဆိုဒက်ဟုတ်တယ်အဲ့ဒါမျိုးဒက်မှွေတာအဲ့လိုမျိုးတွေရှိတယ်။အဲဟိုအခါတစ်ပါးတော့ဆိုလည်းပဲပေါ့နော်။ဒါကဘလောက်တရားတော့မှွေတဲ့ကိစ္စတွေရှိနေဆိုတော့တန်ဃာတွေနဲ့ဂောဘကတွေနဲ့ဘုန်းကြီးတွေနဲ့ဖျားကြီးနဲ့ကြားထဲမှာတရားဝင်မှွေနေတာဘုန်းကြီးတွေနဲ့ဂောဘကတွေနဲ့ပြဒနာတွေတက်အာယုံတွေကတည်းရောက်အာဟိုတာသနာကြီးရောက်ဘင်းရောက်ပေါ့နော်အဲ့လိုမှွေတာတွေဒါမျိုးတွေကျွန်တော်ကျွန်းခါမှာဒီနေရာပေးတဲ့ခါမှာစွန့်တယ်အဲ့တော့ဒါလဲမကြုံရင်တော့ဘာမှမကြုံရင်တော့တိတ်အေးမကြည့်ဘူးကြုံလာရင်တော်တော်ပြဒနာတက်တဲ့အမှွေမှွေပြီးခင်းဆိုရင်လေအဲ့ဒါကြောင့်မကြုံတဲ့သူတွေကလည်းဘုသူဒ္ဓအပြင်မှတ်ထားပါဘောနော်။ဟ
အကိုနိဗ္ဗာန်ဝင်ကျင်မှာအမွှေခမ်းတဲ့ကောင်ရှိပြီဆိုဟောအရင်မှွေတာပဲဆိုအာမှွေတဲ့ဆိုရင်လာအမွှေစင်ရည်ရလေးပြောပြမယ်ဆိုပြီးတော့အခုရည်ရလေးလက်သေးနော်ဖောက်တယ်ချလိုက်ပေါ့တစ်ဆင့်ပြန်ပြောပြနိုင်ဟိုအမွှေခံနေရတဲ့သူတွေအတွက်အကြောင်းမျိုးညီညွတ်သွားရင်အဲ့ရည်ရဆွန့်သွားရင်အကျိုးရှိနိုင်မယ်ပေါ့နော်အဲ့တော့မှွေတယ်ဆိုတာကျွန်တော်တို့အသုံးပြုဆုံးကတော့ရောင်းမှာပဲအာနံပါတ်1မှတ်မှာရောင်းမှာနဲ့လုပ်တဲ့ရည်ရပဲအဲ့တော့ရောင်းမှာမှာနှစ်ခုရှိတယ်တစ်ခုကတော့အိမ်မှာထမင်းချက်တော့သုံးတဲ့ရောင်းမရဲ့တစ်ခုကတော့ကျွန်တော်တို့စွန်းလောင်းသိန်းကြီးတွေတို့နော်ဟိုဝတ်သိန်းစွန်းဝတ်သိန်းကြီးတွေတို့နောက်တစ်ခါကျတော့ဟိုဖုန်ကြီးကြောင်စာတင်တိုက်အကြီးကြီးတွေတို့မှာသုံးတဲ့လှေလော်တက်ကြီးတို့အကြီးကြီးသုံးတဲ့ရောင်းမပဲအဲ့တော့ဒီစုံတယောက်ဟာမိမိရဲ့အသင်းအဖွဲ့ဒါမှမဟုတ်မိမိရဲ့မိသားစုမိမိရဲ့လုပ်ငန်းကိုလိုက်မှွေးနေပြီပြဿနာရှာနေပြီကိုယ်တိတိကျကျကြီးကိုပဲဒုက္ခပေးနေပြီသူမှွေးနေတယ်ဆိုတာကြီးကလည်းသိသားနေပြီတခါလေဆိုအိမ်နှွေးကြီးတွေဝင်မှွေလိုက်တယ်လင်မယားတွေရန်နေဖြစ်မိဘနဲ့သားမီးရန်နေဖြစ်အာကစင်းကြီးတွေဖြစ်သူကဝင်မှွေတာအဲ့လိုမှွေပြီဆိုရင်အဲ့ဒီမှွေတဲ့သူရဲ့နာမည်ကိုပြဿနာအကြီးကြီးပေါ့အဖွဲအစည်းအကြီးကြီးနဲ့ဖြစ်တဲ့ဆိုရင်တော့အဲ့ဒီစွန်းလောင်းသင်းဓမ္မယုံတွေမှာချက်မဲ့ရောင်းမှာမှာသူ့နာမည်ရေးပြီးတော့ဖလူရတယ်ရောင်းမှာလူရတယ်အကယ်၍ရောင်းမှာလူဖို့လို့တော့ခက်ခဲတယ်ဆိုရင်စွန်းလောင်းသင်းကိုအဲ့ရောင်းမှာဖို့အတွက်ပတ်စံတရားပါဒါပေမဲ့အဲ့ရောင်းမှာလေးကိုကျွန်တော်တရေလောက်နှားကျင်တယ်အိမ်မှာငှားပြီးရေးရတယ်ရေးပြီးတော့အိမ်မှာငှားပြီးရေးရတယ်ပေါ့နော်ရေးပြီးတော့လုပ်ရတယ်အဲ့လိုမဟုတ်ဘဲနဲ့မိသားစုတွေကဆိုရင်တော့အပြင်အဲ့ဒီရောင်းမနဲ့မလုပ်ရအောင်အိမ်ကရောင်းမနဲ့လုပ်ရတယ်အိမ်ကရောင်းမမှာရေးရတယ်နော်အဲ့ဒီခုနအိမ်ကရောင်းမမှာလုပ်ရတယ်အဲ့တော့ဥပမာဆိုပါစို့ကျွန်တော်အိမ်နှွေးရေးဆိုတဲ့ကိစ္စတခုကနေစပြောမယ်နော်ကို့အိမ်မှာသားစုသမီးစုရှိရင်ဒါမှမဟုတ်မောင်စုညီမစုရှိရင်ဒါမှမဟုတ်လည်းပဲတခါတလေကြရင်အိမ်တော်ဦးစီးအစဆိုးတာမျိုးတွေလည်းရှိတယ်ဒါလူအဖွဲ့အစည်းဆိုတာအကောင်အဆိုးဒွန်းတွဲနေတာအကြောင်းအကျောင်းနဲ့ဖြစ်တာဒီလူတွေတော့အပြစ်မပြောဘူးကုသိုလ်ကံအကြောင်းကြောင့်သူတို့မိသားစုစုံကြုံရတာပေါ့နော်ဒီပြဿနာတက်တာဒါပေမဲ့ဒီကောင်မွေနေပြီဆိုစီးပွားလည်းမဖြစ်တော့ဘူးအိမ်မှာလည်းကစင်ကြရဖြစ်မယ်မျက်ရည်ပေါက်ကြီးငယ်ကြမယ်အဲ့ဒါဆိုရင်အဲ့လိုအိမ်ကိုအကျိုးမပြုဘဲမှုရင်းနေတဲ့ဒုက္ခပေးတဲ့သူရဲ့နာမည်ကိုတစ်တာရောင်းမှာရေးရတယ်ခဲတယ်နဲ့ရေးရတယ်တစ်တာရောင်းမှာခဲတယ်နဲ့ရေးဥပမာပေါ့ဗျာသားကမောင်းဖြူဆိုပါစို့သူကအာအရင်မှွေတာပဲဆိုမောင်ပြူဆွဲနေတာပေါ့တစ်သားရောင်းမှာမှာခဲတယ်နဲ့ရေးရေးပြီးသွားလို့ရှိရင်ထမင်းဟိုးမှွေပြီးတော့ထမင်းချက်ရအဲ့လိုချက်တဲ့အခါမှာမောင်ပြူငါတို့မိသားစုကိုမမှွေနဲ့ထမင်းဟိုးပဲမှွေတော့လို့ပြောပြီးမှွေရပြောရင်တော့ရည်တရားကြီးအဲ့ဒါထမင်းဟိုးပဲမှွေခိုင်းတော့အကောင်မှွေပြီးသွားလို့ရှိရင်တော့အဲ့ရောင်းမှာနဲ့ထမင်းခုပြီးဖျားကတ်လိုက်အဲ့ဒီဆိုရင်ကျိန်ဖန်များစွာလှုပ်လာရင်ခဲတယ်နဲ့ရေးလိုက်မှွေလိုက်ချက်လိုက်ဖျားကတ်လိုက်ခဏနဲ့ရေးလိုက်၊မှွေလိုက်၊ချက်လိုက်၊ဖျားကန်လိုက်ဆိုရင်သူနဲ့တိုက်ဆိုင်သွားတဲ့ကံရှိရဲ့ချင်းရောက်လို့ရှိရင်သူမမှွေတော့မမှွေတော့အိမ်တွက်ကောင်းသွားမယ်။သူမှွေခြင်းနဲ့ထမင်းကိုမှွေနေတယ်လို့ပဲတခုခုအကျိုးရှိအောင်လုပ်ပေးတာမျိုးဖြစ်သွားပါလိမ့်မယ်။အဲ့ဒါအိမ်နှွေးရေးအတွက်အမှွေစိန်ရှိရင်အိမ်ကထမင်းချက်တဲ့ရောင်းမှမှခဲတဲ့နဲ့နာမည်ကြီးမှွေမှွေပြီးထမင်းချက်ဒါမဲ့စွန်းတော့ကန့်ရမယ်နော်။အဲ့ရောင်းမှနဲ့စွန်းခုပြီးဖျားကိုစွန်းကပ်ပါ။အဲ့ဒါမကြခဏလို့ရင်အာမမှွေတော့ဘူး။ပြောရရင်လည်းငါမိသားစုမမှွေနဲ့မမောင်ပြူဆိုမောင်ပြူမင်းမမွေနဲ့နော်မောင်ပြူမွေတဲ့တက်တွေထမင်းဦးမွေတာဖြစ်ပါစေပေါ့မောင်ပြူမွေတဲ့ကိစ္စတွေထမင်းဦးမွေတာဖြစ်ပါစေပေါ့အဲ့လိုမျိုးလေးစိတ်တွေကအာယုံပြုတ်ပြီးမွေးပြလိုက်တာမမွေတော့ဘူးတော်တော်များများထူးထူးဆန်းဆန်းတွေ့ဘူးတယ်ပေါ့နော်ဒါလည်းဟိုဒီလိုနေရာမျိုးမှာကျွန်တော်အားလုံးတို့အကျိုးရှိအောင်ဘဝတုဒ္ဒါဖြစ်ဖွယ်ပြောပြတာပေါ့နော်ဒုတိယရန်ကိုကြီးတယ်ပြဿနာကြီးတယ်ကိုယ့်ဘဝကိုပြတ်သွားနိုင်တယ်ကိုယ့်အလုပ်တွေကိုရပ်သွားနိုင်တယ်အာအဲ့လိုမျိုးဟိုပေါ်တော့ကိုအတွက်မိသားစုကိုအာပြဿနာကြီးတွေဖြစ်အောင်မှွေတဲ့ရန်သူပေါ့နော်အဲ့တော့တော့ကျွန်တော်တို့အပြင်းအမွေစိန်သွားကြီးတယ်အဲ့ဒါဆိုရင်တော့စွန်းလောင်းသွင်းကိုပတ်စံပေးပြီးငှားပြီးတော့ရောင်းမကြီးတချောင်သွားငှားပြီးအိမ်မှာသူ့နာမည်ကိုခဲနေနေရေးပြီးရင်အဲ့စွန်းသန်းချက်ကိုသွားပြန်ဖို့ပို့ပြီးသွားရင်မောင်ပြူမင်းဘယ်တော့မှငါတို့လည်းမမှွေနဲ့ငါတို့မိသားစုလည်းမပတ်သက်နဲ့ငါတို့အသင်းအဖွဲ့ငါတို့လုပ်လည်းမပတ်သက်နဲ့မိဘမင်းစွန်းချက်ဆောင်မှာမှွေပြီးတော့ဆိုပြီးတော့သွားပို့ရပြီးနောက်တစ်လကျရင်စွန်ပတ်တွေတခါလေးချက်ခံနေပြီဆိုရောင်းမှာတခါပြန်သွားငါပတ်စံပေးငါပြီးရင်ရောင်းမှာမှာရေးသွားဖို့ပြောရတဲ့စကားတော့မောင်ဖြူမင်းငါတို့အသင်းအဖွဲ့ငါတို့မိသားစုငါတို့လုပ်ကိုမမှွေနဲ့တော့မင်းမှွေခြင်းစွန်လောင်းသင်းမှာမှွေပြီးကုသိုလ်တာလုပ်နေပြီတော့အဲ့လိုသွားပြောရအောင်နော်အဲ့တော့ခုနစွန်ချက်တယ်ဆိုတာလဲရောင်းမှာနဲ့မှွေပြီးချက်လိုက်တာစွန်ချက်အောင်သူ့ကိုခိုင်းရတာအဲ့တော့မလိမ္မာနဲ့အဲ့တော့တချို့ကမေးတယ်အားလေစံရေပူပူကြီးထမင်းရေပူပူကြီးတော့မှွေရတာလေအားတချို့ကလေးတွေစိုးရင်နောင်ကျင်အောင်ရက်ရတာပေါ့နောင်ကျင်အောင်ရက်ရနောင်ကျင်အောင်ဆုံးမှာလေဟိုနားစီကျင်လို့မှမဟုတ်တာပဲရောင်းမအောင်ပူစီကျင်တဲ့ဆန္ဒမှမရှိတာပဲရောင်းမအောင်ပူစီကျင်တဲ့ဆန္ဒမရှိဘူး
မွေးနေတာအပြင်းမမွေးပဲသမီးတို့မှုရအောင်လို့ပို့တယ်သဘောပဲနော်ဒါကြောင့်လူမလုံးဝမခိုက်ပါဘူးဘာမှမပူဆုံးမသွားလိုက်တဲ့ဓာတ်ပဲအဲ့လိုမွေးပြီးသွားလို့ဆွန့်ကတ်တယ်ကပ်ပြီးပြန်ဆွန့်ရင်ဘယ်လိုဆွန့်ရလဲတဲ့ပြန်ဆွန့်ရင်ဆွန့်တော့ဆွန့်တယ်လို့ပါပဲစားလို့လည်းရတယ်ဆွန့်လို့လည်းရတယ်အဲကြီးစားငှက်စားကျွေးလည်းရတယ်တစ်ပုတ်ပလင်းဆွန့်လည်းရတယ်အစင်းပြေသလိုဆွန့်ဒါပေမဲ့ရောင်းမလေးကတော့ရေစိမ့်စိမ့်ထားပေါ့နော်ဓာတ်စင်ထားတာရောင်းမလေးကတော့ရေစိမ့်စိမ့်ထားချက်ကန်နီးမွေးကန်နီးကတော့ရောင်းမခဲနိုင်နဲ့ရေးပြီးမွေးတော်တော်များများကိုကျွန်တော်ပြောတယ်တချို့ဆိုလဲ၄၅၆လလောက်ကြာတဲ့ခါကျအော်ကျွန်တော်ဝမ်းသာအားရနဲ့ဆရာရဲ့ဆရာအမွေစင်ရတရားတော်တော်ကောင်းတာပဲဟိုကောင်မွေးစိန်နိုင်တော့ဘူးလေသမီးတို့မွေးပြီးတရားဒီကောင်သမီးတို့ပဲမွေးခိုင်းနိုင်တော့တာအခုဆိုရင်ဘလို့ကောင်းသွားပြီဘလို့ပြောင်းလဲသွားတယ်ဆိုတာမျိုးပေါ့နော်အဲ့လိုမျိုးလေးတွေပြောင်းလဲသွားတာလေးရှိတယ်အဲ့တော့ပြောချင်တာကတော့ဟိုဘဝတ္တရလည်းအနေနဲ့လဲမှတ်သားထားစီခြင်းပါလေပေါ့နော်ဒါဂမ်ဘီယာသဘောရေကဗိသိက်ဓာတ်လို့ခေါ်တာပေါ့ဗိသိက်မြောက်ဗိသိက်ဓာတ်ပေါ့နော်ကျောင်းကမှုရတဲ့ကောင်တွေပြဿနာရှာတဲ့ကောင်တွေကိုကိုယ့်ပြဿနာမရှာဘဲသမီးတို့ဟင်းဦးမှာเนาะမိုးပြဲတယ်မှာမှုနေအောင်သူတို့မှုခြင်းလုံးဝကြည့်လေအဲ့မှာမှုနေဆိုပြီးတော့ဓာတ်ဆင်ထားလိုက်တာပုတ်ထားလိုက်တာပဲเนาะအဲ့တော့ငရဲလည်းမကြည့်ပါဘူးတချို့ကနာမည်ကြီးတွေရောင်းမှမှရေးပြီးလှုပ်တာတဲ့ဆရာခန့်ငရဲကြီးရင်ဘယ်လိုမှကျော်ကမလှုပ်ပါဘူးငရဲကြီးတဲ့လူကိုကျွန်တော်မလှုပ်ဘူးဒါပေမဲ့စွန့်ချက်တဲ့နေရာစွန့်ဟင်းစွန့်သမီးမှုရတဲ့နေရာရောက်သွားတာဗျာကောင်းတော့ကောင်းသွားသေးတာပဲသူကုသူနော်ပေါင်ဝင်သွားတဲ့ဗိသိက်တောင်ဖြစ်သွားသေးတာပဲသူ့အတွက်တောင်ကုသိုလ်ရအောင်ကိုကပို့ပေးသူတောင်ဖြစ်ပါသေးတယ်လုံးဝငရဲမကြည့်ပါဘူးနော်ငရဲကြည့်မလားလို့ထင်ရင်လည်းဆရာခန့်ရောသွားခိုင်းတာလို့သာပြောပြတာလို့သာပြောပြီးတော့လုပ်ပါကျွန်တော်တောင်းဝင်ယူပါတယ်နော်ကျွန်တော်ကိုယ်တိုင်လည်းအဲ့ဒီခုပြောနေတဲ့ယရိယာကြီးအားလုံးကကျွန်တော်ကိုယ်တိုင်လည်းလုပ်ဖို့တဲ့ယရိယာကြီးပါပဲအဲ့တော့ဆရာခန့်ရင်ခင်ဗျားကဘယ်လိုခါမျိုးကလုပ်ဖို့တာတော့ပေါ့နော်ပြောပြမယ်ကောင်းရောင်းကောင်းဝယ်လုပ်နေတဲ့အချိန်နာမည်လိုက်ဖြစ်တာပေါ့အားခန့်ကျော်စွာဘယ်လိုပါဘာဖြစ်ပါလဲညာဖြစ်မှွေတာပေါ့ဗျာအဲ့လိုမှွေရင်ဩကောင်းပါစေပေါ့ငါမကောင်းပြောရကောင်ငါမမှွေပါနဲ့သူကသူမှွေပါစေပေါ့လောက်ရနော်အဲ့တော့အဲ့ဒီမှာတစ်ခါထပ်ပြီးတော့ပို့ပြီးထီးအောင်ပြောနေနေရယောက်ျားလေးအမျိုးသားကိုယ်ပြဿနာရှာတယ်မှွေတယ်ဆိုရင်ဘုန်းကြီးကြောင်းတို့ဓမ္မယုံတို့ရောင်းမှလှူရင်မှွေတဲ့သူကိုယ်မမှွေနိုင်တော့ဘူးမိန်းကလေးမှွေတယ်ဆိုရင်တိလရှင်ကြောင်းတိလရှင်ချက်တဲ့တိလရှင်တပါးပါးကိုရောင်းမှမှသူ့နာမည်ရေးပြီးတော့ပို့လိုက်ရင်လည်းမမှွေတော့ဘူးအဲ့တော့နံပါတ်3နံပါတ်1ယန္တရာကတော့အိမ်တွင်းမှာမှွေနေတာသမီးဆိုရင်အိမ်မှာထမင်းချင်းနဲ့မိဘကြီးကဲသူအတော်အဖွားတို့ကလှုပ်လို့ရတယ်။နံပါတ်2အပြင်ကရန်သူကြီးမားဖြစ်နေဆိုရင်ဓမ္မယုံတို့ဆွတ်ချက်သင်းတို့ဝါရွင်းဝါပဆွန်လောင်းသင်းတို့ရောင်းမှငှားလို့ရတယ်။နံပါတ်3ကတော့ဒီလိုပေါ့ခတ်သေးသေးဖွဲ့ဖွဲ့ပဲလိုက်ပြိုင်တာ။အာဆောင်းပြောတယ်ရန်လှုပ်တယ်မှွေတယ်ပြဿနာရှာတယ်ကိုယ်ဒီကနေမနေနိုင်အောင်လှုပ်တယ်ကိုယ်ကရောင်းမယ်ဆိုတဲ့ခြံကို तू ကဝင်းဖြတ်တယ်အာဘလို့ပေါ့နော်ကိုယ်လိုက်လိုက်မှွေနေရရှိတယ်နော်ရှိတယ်ကေဒီခိုင်းနဲ့မတ်ပေါ်ပါလားရှင်နဲ့ပေါ်တဲ့သမီးအဲ့လိုမျိုးမှွေတဲ့ကိုယ်ရန်လုပ်တဲ့လူရှိရင်အမျိုးသားဆိုရင်ရောင်းမှတခြားမှရေးပြီးဘုန်းကြီးကျောင်းတို့ဘုန်းကြီးရှိရဲ့ဘုန်းကြီးကျောင်းတဲ့ဓမ္မယုံတို့စာတင်တိုက်ဓမ္မယုံတို့အဲ့အဲ့ဒီကိုတောင်းလှူအမျိုးသမီးတယောက်ကကိုယ်ရန်လုပ်နေတာဆိုရင်ရောင်းမှပေါ်မှာရောင်းလန်လုပ်တဲ့အမျိုးသမီးနာမည်ရေးတီလာရှင်လက်ထက်သွားပြီးလှူလိုက်အဲ့ဒီယရိယာကြီးလှူလိုက်ရင်ကိုယ်မှွေနေတဲ့သူတွေအားလုံးကကုသိုလ်ကောင်းမှုတို့ဟာတို့မှွေးနေကောင်းမှုကိုမှွေးနေနဲ့ကိုယ့်ကိုရံမပြုတ်နိုင်မမှွေးနိုင်ဒုက္ခမပေးနိုင်တော့ဘဲနဲ့ပြဿနာပေါင်းကလွတ်သွားပါလိမ့်မယ်နော်ကဲကျွန်တော်မိတ်ဆွေများမှွေတဲ့သူပေါ်လာရင်ရောင်းမှကုသိုလ်လေးလာလှုပ်လိုက်ပါလို့အမွေစင်ရေရာကိုဒီနေ့ညစကားလက်ဆောင်ပါလိုက်ပါတယ်နော်အားလုံးအမွေအနောက်ရံပြုတ်ကြသူတို့ရဲ့နော်ဒုက္ခပေးသူတို့ရဲ့အနေအကျကကင်းလွတ်ငြိမ်းပြီးတော့အေးချမ်းသာယာရှိကြသူများဖြစ်ကြပါစေလို့လည်းဆုတောင်းမြတ်တာပို့သပါတယ်နော်